ေစရာအီမီကဘာဟာစုပွက်ပုံမြိတ်နေတဲ့ခေရောက်နေပြီလို့ကလတ်သမကအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကမနစ်ကဇူလိုင်23ရက်ကပြောခဲ့ပေါ်ပါတယ် The era of global warming has ended. The era of global boiling ကဘာကြီးပူနွေးလာပြီဆိုတဲ့ခေတ်ကကုန်သွားပါပြီ။ကဘာကြီးစူပွက်နေတဲ့ခေတ်ရောက်နေပါပြီ။လေကရှူလို့မရ၊အပူတန်ကခံလို့မရ။ပြီးတော့ရုပ်ကျွန်းလောင်စာကနေအမြတ်အစွန်းတွေရနေတာတွေနဲ့ရာသီဥတုတွေကဘာမှမဆောင်ရွက်တာလက်ခံလို့ကိုမရနိုင်ပါဘူး။ကုလသမဂ္ဂမှာပြောကြားခဲ့တဲ့အဲ့ဒီအတန်ကြားရပြီးတစ်နှစ်မပြည့်ခင်ဒီနှစ်ဧပြီမှာအပူဒဏ်ကြောင့်မြန်မာနိုင်ငံမှာလူ1500သေဆုံးတယ်လို့နယ်သာလန်နိုင်ငံအက်စတာဒမ်အခြေစိုက် Global Voices ကမေ9ရက်ကဖော်ပြပါတယ်။မကွေးတိုင်း6မြို့မှာဆော်လို့ရှိ 48.1 ဒီဂရီဆယ်ဆီယက်ထိစာချိန်တည်အောင်ပူပြင်းခဲ့ပါတယ်။လက်တွေခံစားရတဲ့ပူချိန်ကပိုများတယ်လို့အာရှတဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာအဖွဲ့ဝင်ဦးအိုလာကပြောပါတယ်။နေရုပူချိန်ရတာအဲ့လောက်ဖြစ်နေပြီမဲ့တကယ်မြေပြင်မှာခံစားနေရတဲ့ပူချိန်ကနှစ်ဒီဂရီ3ဒီဂရီပိုတိုးပြီးတော့မှခံစားရတယ်ပေါ့။ဥမာ43ဖြစ်တယ်ဆို46လောက်ခံစားရတယ်ဒီတစ်ခါလေးမှာတချို့နေရာတွေမှာဆိုလို့ရှိရင်53လောက်ထိဖြစ်တာလည်းရှိတယ်ပေါ့နော်ဒါပေမဲ့မေလမှာအနောက်ဘက်ကရွေ့လာတဲ့လေပွေလှိုင်းတွေအချိန်နဲ့အပူပြန်တက်ပြီးတိမ်တွေဖြစ်ထွန်းအားကောင်းလာတဲ့အတွက်မိုးရွာလာတာမို့အပူချိန်လျော့သွားပါတယ်ပူလျော့သွားပြီးမို့ပူပြင်းတဲ့ကိစ္စကဒီမှရင်ပြီးဆုံးသွားတာမဟုတ်ပဲနောင်လဲဒီလိုပဲပူပြင်းနေပါဦးမယ်ရင်နံဖြစ်ဖြစ်သဘာဝတောင်းဝင်ဖြစ်ဖြစ်ဓမ္မမှုကြောင့်မီးသွေးဖြစ်ဖြစ်ရုပ်ကျင်းလောင်စာတွေပဲဖြစ်ပြီးဒါရီလောင်ကျွမ်းရာကထွက်လာတဲ့ဖန်လုံအင်ဓမ္မွေတွေကြောင့်ရာသီဥတုပြောင်းလဲရတယ်လို့သိပ္ပံပညာရှင်တွေကတင်ညီတဲ့ပြောကြပါဗျ2023မှာတကမ္ဘာလုံးကကာဗွန်ဒိုင်အောက်ဆိုက်တန်ငိမ်ဘီလီယံ40ကျော်ထွက်ရှိပြီးဒီထက်ရုပ်ကျင်းလောင်စာတွေလောင်ကျွမ်းရာကထွက်လာတဲ့ကာဗွန်ဒိုင်အောက်ဆိုက်ကတန်ငိမ်39ဘီလီယံနီးပါးရှိတယ်လို့မနစ်ကဒီဇင်ဘာမှာထုတ်ပြန်တဲ့အမေရိကန်ကစတန်ဖို့တက္ကသိုလ်သုတေသနစာတမ်းမှာပါရှိပါတယ်။ကမ္ဘာပတ်ဝန်းကျင်ပြဿနာတွေကိုတန်းစီချပြတဲ့ကမ္ဘာကြီးပုံနွေးတာနဲ့ရာသီဥတုပြောင်းလဲမှုကအရှိဆုံးကရှိနေပါတယ်။သူနာမှာတစ်တော်ပြုံနီးမှုလေတုအရေးအသွေးတောက်ရေသုံးရေဆွန့်ပစ်ပစ္စည်းရေကြီးမိုးခေါင်ရေခဲပင်အရေးပြောသမုတ်တရာပူနွေးစတာတွေတစီတန်းရှိနေပါတယ်။အမေရိကန်အခြေစိုက်ကမ္ဘာတစ်တော်စောင့်ကြည့်အဖွဲ့ကမြန်မာတစ်တော်ဖုံးလွှမ်းတဲ့ area နဲ့ဆုံးရှုံးရတဲ့ area ကိုအယောင်ခြေပြထားတဲ့မြေပုံကိုကြည့်ရင်ဆုံးရှုံးတဲ့ area ကပုံများပါတယ်2002ကနေမနစ်ကထိသဘာဝဆုဆိုတော့16ရာခိုင်နှုန်းပြုံးနေတယ်လို့လည်းပြောပါတယ်တစ်တော်အရာရှိဟောင်းတယောက်ကတော့ကျောင်းသားဘဝကတွေ့ခဲ့တဲ့တော်မျိုးပြန်ရဖို့မလွယ်ဘူးလို့မှတ်ချက်ပေးပါတယ်ကျွန်တော်တို့တက္ကသိုလ်ကျောင်းသားကသိဉာဏ်ကြီးဆိုဉာဏ်ကြီးတာတရားကျွိုင်းနေတာဆိုအဲ့ဒါဝင်လို့မရဘူးအာမြင်တော်ကြီးဆိုလို့ရှိရင်ပေါင်းကျင်းခေါ်ရဆိုပြောယူတာခွန်ဆက်ပေါင်းလေးကြည့်တာအခုဆိုလို့ရှိရင်ဒီကောင်တော့ဘာသာပေးနေဆိုရင်မအားကြီးဒီခပ်ပြမရတော့ဒီတော်တွေကကဘာကူပူနွေးစေတဲ့ကာဗွန်ကိုဆုပ်ယူထားပြီးတော်တွေခုတ်လိုက်တိုင်းသူ့စီမှာတိုးလောင်ထားတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကိုလေထုထဲရောက်စေတဲ့အတွက်ကဘာကြီးပိုလို့ပူမြိုက်နေရတာပဲဖြစ်ပါတယ်